မင်္ဂလာပါခုကတော့ Embedded Linux module ပေါ့နော်အခုဆိုရင် Advanced Embedded Linux ကိုက3လပြည့်ပြီလို့ယူဆရရှိမှာLinux System Administration တွေတိဖို့လိုအပ်တဲ့ module တွေလည်းပြပြီးသွားပြီအခုကတော့ဒါ main module ပေါ့နော်ဒီ course ရဲ့ main module ဖြစ်တယ်အရင်ဆုံး motivation အနေနဲ့ဒီ Embedded Linux ကို Indeed တို့ဘာလို့မှာ job ရှာတဲ့နေရာမှာရိုက်ရှာကြည့်လို့ရှိရင်သူက Embedded Software Engineer Senior Embedded Software Engineer တို့သူတို့ရဲ့ဒီလိုအပ်ချက် requirement တွေမှာတွေ့ရပါလိမ့်မယ်เนาะဒီမှာဆိုလို့ရှိရင်ဒါ knowledge of Yocto is a plug ဆို Yocto Linux ကိုလိုတယ် CC Developers Python ကတော့ဒီ Java ကိုလိုပါတယ်ပြီးတော့2 chain အနေနဲ့ပတ်သက်လို့ရှိရင် Beru တို့ Open Embedded တို့ Yocto တို့လိုတယ်ဒါဒီကအလုပ်ခေါ်တဲ့ Embedded Linux Engineer အလုပ်နောက်တော့ဒီဘက်က Embedded System မှာဒါ Senior role တွေအတွက်ဆိုရင်ဒီအခုကျွန်တော်တို့လုပ်မဲ့ဒီ Embedded Linux ပေါ့နော် Embedded Linux နဲ့ Beru တွေဒီ software တွေအသုံးပြုပုံအကုန်လုံးကိုကျွမ်းကျင်သိထားဖို့လိုပါလိမ့်မယ်เนาะဒီမှာဆို custom Linux operating system ပေါ့ဆိုတော့ဒါဒီအကုန်လုံးကိုအားလုံးကိုအတွင်းကျဒီတိကျကျသိဖို့လိုလားဆိုတော့เนาะတချို့ဟာတွေကတော့ဒီတိကျကျသိဖို့လိုတယ်ဘာဖြစ်လို့လဲဆိုတော့ Linux operating system ကိုကိုယ်တိုင် scratch ကနေစပြီးတော့ရေးမှာမဟုတ်လို့ပါဆိုတော့ဒါပေမဲ့ဒီမှာကျွန်တော်တို့ကအဓိကဒီ module မှာသင်မဲ့ဘာသာရပ်တွေထဲမှာရှေ့ပိုင်းမှာLinux administration ပြီးတော့ CC developers နဲ့တခြားဟိုပေါ့နော် application တွေ Raspberry Pi တို့ Beacon Phone တို့အတွက်အသုံးပြုပုံလေးတွေထည့်ထားတယ်ပြီးတော့ဒီထဲမှာမပါပေမဲ့ကျွန်တော်ထည့်ထားတာ2 chain တွေနဲ့ make file တွေအကြောင်းနဲ့ထည့်ထားတယ်ဒါတွေဒီလဲလိုအပ်တာပေါ့နော်အဓိက course ကတော့ဒီ line number 14မှာရှိတယ်ဒီ customization เนาะဒီကောင်ကဘာလဲဆိုတော့Linux minimal OS ကိုကျွန်တော်တို့ကိုယ်တိုင်တိစောက်ဖို့ဖြစ်ပါတယ်เนาะအဲ့တော့တိစောက်တဲ့နေရာမှာ main land နှစ်ခုရှိမှာပေါ့ traditional way ရယ် base 2သုံးတဲ့ rule ရယ်ပေါ့เนาะအဲ့တော့ traditional way ကလည်းဒီနေ့ခေတ်မှာဘယ်သူမှအဲ့လို traditional way နဲ့မစောက်ကြပြီမဲ့ဒါတည်ထားဖို့လိုပါတယ်အဓိကအဲ့ဒီသင်ခန်းစာမှာဆိုရင်2 chain တွေ boot loader တွေ kernel အကြောင်းတွေ file system တွေ init process တွေနောက်ဒီမှာပေါ်ပြထားတဲ့ device driver တွေအကြောင်းပါပါလိမ့်မယ်နောက်ပြီးမှ Bedu ပေါ့နော် Bedu ကြရင်တော့Bedu နဲ့ Yocto အသုံးပြုပြီးလုပ်တဲ့နည်းလမ်းတွေပါမယ် Yocto ကြရင်တော့ကျွန်တော်တို့အသေးနဲ့စိတ်မယ်application တွေထည့်ပြီး integrate လုပ်လို့ရအောင်တို့ရမယ်ဒါကတော့အခု module မှာပါမယ်အကြောင်းတွေပေါ့နော် customization ကအခု module ပါပဲဆိုတော့ဒီမှာဆိုရင်လည်း Linux driver နဲ့ kernel development လိုရဲ Yocto လိုရဲဒါတွေကဒီသင်ခန်းစာတွေကကျွန်တော်တို့ ਨੇ ဒီဆက်နေတဲ့ဟာတွေပါပဲဒီမှာဆိုရင် Yocto နဲ့နီးစပ်တဲ့သူဖြစ်ဖို့လိုတယ်နောက်ဒီလို2 chain တွေဒါတွေကအမြဲတမ်းလိုအပ်နေမှာပဲဖြစ်ပါတယ်အဲ့တော့ကျွန်တော်တို့ ID တွေသုံးမယ် GDB debugger တွေသုံးမယ်ပြီးတော့ကျွန်တော်တို့ဆန်းလို့ရနိုင်တဲ့ဒီ customize ဖြစ်တဲ့ဒီ Linux operating system ကိုဒီသင်ခန်းစာမှာကျေတုံးရှင်းသွားမှာပဲဖြစ်ပါတယ် okay အဲ့တော့ဒီ video ကတော့ motivation အတွက်ပါပဲ just for motivation ပေါ့เนาะအဲ့တော့နောက် video တွေကြာရင်ကျွန်တော်တို့ Embedded Linux ဒီဘာလဲဆိုတာလေ့လာကြည့်အောင် thank you ပါ